ဝိပန်မှုရိကြားကနေအောင်မြင်မှုကြီးကြီးမားမားပိုင်းဆိုင်နိုင်ခဲ့တဲ့17လက်ရှိအချိန် K-pop မှာအဟော့ဆုံးတဲ့လူပြောများဆုံးဖြစ်နေတဲ့အမျိုးသား idol အဖွဲ့ရိတိတ်မများလာပါဘူးအထူးသဖြင့်ငယ်ရွယ်လာပါပြီးတော့ချစ်စရာကောင်းတဲ့ mainly idol အဖွဲ့ရိပဲကြီးစိုးတဲ့ K-pop မှာအမျိုးသားအဖွဲ့အနေနဲ့ထိုးဖောက်ဖို့ဆိုတာခက်ခဲသလိုအောင်မြင်မှုရဖို့ဆိုတာလည်းခက်ခဲပါတယ် BTS လိုမျိုးပြည်သက်အင်အားတောင်းတဲ့အဖွဲ့ရိတောင်မှ mainly idol အဖွဲ့ရိကိုတစ်ခါတလေနောက်ကောက်ကြတာမျိုးဖြစ်တတ်ပါတယ်ဒါပေမဲ့ဒီလိုခက်ခဲနေတဲ့ကာလမှာ BTS ဘီရင်အောင်မြင်ဆုံးအဖွဲ့လို့သတ်မှတ်ခေါ်ဆိုနိုင်တဲ့အဖွဲ့တစ်ခုရှိပါတယ် K-pop မှာအဖွဲ့ဝင်များတဲ့ group တွေဟာကြာရှည်သက်တမ်းခံလို့မရှိပါဘူးအဖွဲ့ဝင်များတာနဲ့အမျှစိတ်နာရီများတဲ့အပြင်အဖွဲ့ဝင်စုံစုံညီညီနဲ့ဆယ်စုနဲ့တခုနီးပါတည်မြဲဖို့ဆိုတာအပြိုင်အဆိုင်များတဲ့ K-pop လောကမှာတော်တော်လေးကိုမဖြစ်နိုင်တာပါမမ73ရောက်ရှိပြီးတော့အလရှိအချိန်သက်တမ်းအကြဆုံးရက်တီနိုင်တဲ့အဖွဲ့73ရောက်အဖွဲ့ဖြစ်ရက်တီနေပါတယ်အမှန်တော့အဖွဲ့ဝင်73ယောက်နီးပါးရှိတဲ့အဖွဲ့တွေအများကြီးရှိခဲ့ပူပါတယ်။ Super Junior, AZO, အစရှိတဲ့နာမည်ကြီးအဖွဲ့တွေဟာလည်းအဖွဲ့ဝင်73ယောက်နီးပါးရှိခဲ့ပေမယ့်ပွဲဥထပ်ပြီးမကြခင်မှာပဲအဖွဲ့ဝင်တွေထွက်သွားခဲ့ကြတာပါ။ဒါကြောင့်အဖွဲ့ဝင်73ယောက်စုံစုံညီညီရှိနေပြီးခုချိန်မှာအောင်မြင်မှုအထွတ်ထိပ်ဖြစ်နေတဲ့17အဖွဲ့ရဲ့ဖြတ်သန်းမှုခီးကြံကိုကြည့်လိုက်ကြရအောင်။ငကူက17အဖွဲ့ဟာအဖွဲ့ဝင်18ယောက်ပါဝင်ဖို့ရည်ရွယ်ထားခဲ့ပေမယ့်ကြမ်းတမ်းတဲ့လေ့ကျင့်ရေးနဲ့အနည်းအစားစင်ရမှုတွေကြောင့်အချို့တွေဟာပွဲဥမထွက်ခင်မှာပဲလက်လျှော့လိုက်ကြတာပါ။နောက်ပိုင်းမှာ23ယောက်ဖြစ်သွားပြီးတော့ပွဲဥထွက်နိုင်ခဲ့ပေမယ့်သူတို့ရဲ့ခီးဟာပို့ပြီးတော့တောင်ကြမ်းတမ်းလာခဲ့ပါတယ်။နားချိန်မရှိတဲ့လေ့ကျင့်ရေးတွေအပြင်ကုမ္ပဏီရဲ့ငွေကြေးထောက်ပံ့မှုအဆင်မပြေမှုတွေကြောင့် 70 ဟာလုံလောက်တဲ့ထောက်ပံ့မှုတွေလည်းမရရှိနိုင်ခဲ့ပါဘူး။ပွဲဥထက်အစောပိုင်းမှာဆိုရင်အဖွဲ့ဟာ promotion ဆင်းဖို့အတွက်သူတို့ကိုယ်တိုင်အခွင့်အရေးတွေလိုက်ရှာခဲ့ရတဲ့အပြင်အဝတ်အစားတွေကိုတော့သူတို့ကိုယ်ပိုင်ပတ်စံတွေနဲ့ဝယ်ခဲ့ရပူပါတယ်။ stage ပေါ်မှာတက်ဆင်းဖို့အတွက် in ear တွေကိုတော့မှမဝယ်နိုင်တာကြောင့်အဖွဲ့ဝင်တွေဟာကျိုးနှက်ချက်တွေကိုတိတ်တွေနဲ့ဆက်ပြီးပဲအသုံးပြုခဲ့ရပါတယ်။ဒီလိုခက်ခဲတဲ့ပွဲဥထက်ကာလအစောပိုင်းတွေတော့မှ 17 တွေဟာစူးစမ်းမှုကိုမလျှော့သွားပဲပူစူးစမ်းပြီးတော့ပြည်သက်တွေတတိထာမီလာအောင်စူးစမ်းခဲ့ကြပါတယ်ပွဲဥထွက်ကလေးကသူတို့တခြင်းတွေကိုကိုရိုင်းရေးပြီးကောက်ွက်တွေကိုပါကိုရိုင်းဖန်တီးကြတဲ့17ဟာမကြခင်မှာပဲ self produce idol ဆိုတဲ့နာမည်ကောင်းစဉ်ကိုရလာခဲ့ကြပါတယ်အဲ့ဒီအချိန်တုန်းက idol ဖွဲ့တွေထဲမှာအခုလိုမျိုးကိုရိုင်းရေးတခြင်းကောက်ွက်တွေနဲ့ပွဲဥထွက်နိုင်သူမရှိခဲ့တာကြောင့် 17 အဖွဲ့ဟာအနုပညာရှင်ချင်းချင်းကြမှာပါနာမည်စတင်ပြီးရလာခဲ့ပါတယ်ဖွဲ့ဥထက် station ပေါ်မှာပဲဖွဲ့ဝင်တွေထဲကတယောက်ဖြစ်တဲ့ဂျန်ရှူဟာလှုပ်လိုက်တဲ့ကောက်ွက်အမဟာပရိသတ်မဟုတ်တဲ့သူတွေကြားမှာတော့နမေကြီးသွားပြီးတော့ 17 ကိုငယ်ရွယ်ပြီးချစ်စရာကောင်းတဲ့ idol လေးတွေဖြစ်လူသိများလာစေခဲ့ပါတယ်နောက်ထပ် album တွေထဲမှာလည်းအဖွဲ့ဟာငယ်ရွယ်တက်ကြွတဲ့ကောင်းလေးတွေနဲ့အချစ်တချင်လေးတွေကိုဖန်တီးရင်း Caress ဆိုတဲ့ပရိသတ်တွေကိုစတင်ရရှိလာခဲ့ပါတယ်ပထမဆုံးပြိသက်တွေ့ဆုံပွဲလုပ်တုန်းကပြိသက်ရာကနံပဲရှိနေတဲ့အဖွဲ့ဟာတဖြည်းဖြည်းနဲ့လူသိများလာခဲ့ပါတယ်2018မှာတော့ Don't Wanna Cry ဆိုတဲ့တခြင်းကိုထုတ်ဝေခဲ့ပြီးတော့ဒီတခြင်းဟာအဖွဲ့ကိုလူပိုသိသွားအောင်လုပ်ပေးနိုင်ခဲ့ပါတယ်ငယ်ရွယ်လန်းဆန်းတဲ့ကောင်းလေးတွေဖြစ်ကနေတဖြည်းဖြည်းနဲ့အသေးကွဲတက်ပြီးတော့ခံစားချက်ပြင်းထန်တဲ့အမျိုးသားတွေဖြစ်ကိုကူပြောင်းလာတဲ့ 17 အဖွဲ့ဟာအောင်မြင်မှုတွေကိုဖြည်းဖြည်းချင်းအပိုင်သိမ်းလာခဲ့ပါတယ် Hot Club နဲ့ Left and Right လိုမျိုးလူသိများပြီးဖြစ်တဲ့တခြင်းတွေစရိုက်ထုတ်ဝေရင်အဆက်မပြတ်ကြိုးစားနေခဲ့တဲ့ 17 ဟာ2023ခုနှစ်မှာတော့လုံးဝကိုအောင်မြင်မှုအကြီးကြီးကိုပိုင်ဆိုင်နိုင်ခဲ့ပါတယ် FML ဆိုတဲ့ album ဟာအဖွဲ့ရဲ့အယောင်ရာဆုံး album ဖြစ်လာတဲ့အပြင် K-pop လောကမှာမမြင်ဘူးသေးတဲ့ album အယောင်စီရင်ကိုစံချိန်တင်ဖြစ်စေခဲ့ပါတယ်အကျုံမှယူမှုမှာတင်9မီလီယံလောက်ရှိခဲ့တဲ့ album ဟာ 17 ကိုရောင်းအားအကောင်ဆုံး album ပိုင်ဆိုင်တဲ့အဖွဲ့ဖြစ်စေခဲ့ပါတယ်ဒါအပြင်သူနောက်ကနေထုတ်ဝေခဲ့တဲ့ 17 Heaven ကလည်းကြိုတင်မှယူမှုမီလီယံထိရှိခဲ့ပြီးတော့စံချိန်အသစ်ထပ်တင်ခဲ့ပြန်ပါတယ်ဒီလိုအောင်မြင်မှုတွေကိုနှစ်အတော်ကြာကြိုးစားပြီးနောက်ရလာတဲ့အဖွဲ့ဟာအခုဆိုရင်အဖွဲ့အသက်တန်း9နှစ်တောင်ရှိတော့မှဖြစ်ပါတယ်အဖွဲ့ဝင်တွေဟာတယောက်နဲ့တယောက်ငယ်ရွယ်တုန်းမှတွေ့ခဲ့ကြတာကြောင့်အဖွဲ့ဝင်လိုမျိုးထက်မိသားစုဝင်လိုမျိုးယဉ်နီးကြတာဖြစ်ပါတယ်အဖွဲ့ရဲ့အောင်မြင်မှုဟာတရရစ်တက်လာခဲ့ပြီးတော့အဖွဲ့လိုက်ဇက်ကားရဲ့ဇက်ဝင်တီတွေတည်ဆိုတာတယောက်ချင်းကိုပိုင်အလုပ်တွေလုပ်တာမျိုးပိုပြီးလှုပ်လာခဲ့ရပါတယ်။ပုံမှန်အားဖြင့်အခုလိုလူများတဲ့အဖွဲ့တွေဟာအဖွဲ့တွင်မှာတခြင်းစာသားမလုံလောက်တာအဖွဲ့ထက်တယောက်ချင်းခွဲဖို့ကိုပိုပြီးလှုပ်လာကြတာကြောင့်စာချုပ်ပြည်တာနဲ့လမ်းခွဲကြလေးရှိပါတယ်။73ရောက်ရှိတဲ့အဖွဲ့တွေလည်းပထမ9နှစ်စာချုပ်ပြည်ချိန်မှာ
ဆက်သုံးရောက်စားလုံးစာချုပ်သက်တမ်းတိုးပြီးအဖွဲ့အစည်းနဲ့မပြည့်စုံဖို့ဟာမဖြစ်နိုင်သလောက်ဖြစ်နေခဲ့တာပါအထူးသဖြင့်တရုတ်လူမျိုးမှန်ပါနေအောင်နေနဲ့တရုတ်မှာလည်းအတော်အသင့်နာမည်ရနေပြီဖြစ်တာကြောင့်ခုလိုမျိုးကိုရီးယားမှာပင်စာချုပ်သက်တမ်းတိုးပြီးနေဖို့ဆိုတာအတော်လေးခက်ခဲပါတယ်ဒါပေမဲ့အဖွဲ့ဟာနောက်ထပ်သက်တမ်းထပ်တိုးလိုက်ပြီးတော့ပြည်သက်တွေကိုအံ့ဩသွားစေခဲ့ပါတယ်အဖွဲ့ဝင်တွေအကုန်လုံးဟာမတူညီမှုတွေ၊ကိုပိုင်ဆန္ဒတွေအတီးတီးရှိနေကြပေမယ့်အဖွဲ့နဲ့ပရိသတ်တွေအတွက်တွေ့ပြီးနောက်ထပ်အတူတူရှိဖို့အဆုံးဖြတ်ခဲ့ကြပါတယ်။အဖွဲ့ခေါင်းဆောင်ဖြစ်သူကတော့သူ့အနေနဲ့17ဟာသူ့ရဲ့ကိုပိုင်ဆိုလိုအလုပ်တွေထပ်တောင်းအရေးကြီးတဲ့အကြောင်းအရာဖြစ်ပြီးတော့အဖွဲ့အနေနဲ့လှုပ်ရှားမှုတွေကိုပိုပြီးလုပ်ဖို့ဆန္ဒရှိကြောင်းပြောခဲ့ဖူးပါတယ်။ Scoop ဟာခြေထောက်တင်ရပြင်ထန်မှုကြောင့်အလုပ်တွေကနေတနည်းနည်းပါအနိုင်ယူခဲ့ရပေမယ့်အဖွဲ့ရဲ့ဖျော်ဖြေမှုတွေထဲမှာပြည်သက်တရားအနေနဲ့အမြင်အားပေးနေတတ်သူဖြစ်ပါတယ်17အဖွဲ့ဟာ K-pop လောကမှာအရေးအချင်းပြေဝတာကြောင့်လူသိများတာတင်မဟုတ်ပဲအသိများတာကြောင့်နဲ့ရည်စရာကောင်းတဲ့ပုံရိပ်တိုးကြောင့်လည်းနာမည်ကြီးပါတယ်အဖွဲ့ဝင်တွေဟာဖော်ရတဲ့ပုံရိပ်ရှိတာကြောင့်ရေတူတွေဖြစ်တဲ့တူတဲ့အဖွဲ့တော်များများနဲ့ခင်မင်ကြပါတယ်အထူးသဖြင့် Monster Ace God 7 Golden Chains BTS အစရှိတဲ့အဖွဲ့တွေပြင်အခြားကအဖွဲ့တွေနဲ့လည်းခင်မင်းတဲ့အဖွဲ့ပါမင်းကလေး idol အဖွဲ့တွေပါယင်းနေ့တဲ့17ဟာ Nepal to Junior Lee ရဲ့တချင်တွေကိုသူတို့ကိုပိုင် show တွေမှာလည်းမကြာခဏ promotion ဆင်ပေးတက်ကြပါသေးတယ်သူတို့မှာ Going 17လို့ခေါ်တဲ့ show တစ်ခုလည်းရှိပြီးတော့ဒီ show မှာအဖွဲ့ရဲ့ရီမောစရာကောင်းတဲ့ပုံရိပ်တွေကိုမြင်တွေ့နိုင်ပါတယ် 17 အဖွဲ့ဟာတစ်ခါတော့ယင်းနေ့မိသွားတာနဲ့သဘောကျစရာကောင်းတဲ့အဖွဲ့တစ်ခုပါအဖွဲ့ဝင်များလာကြောင့်စောစောစီစီအဖွဲ့ပြတ်သွားမယ်ဆိုတဲ့ဝေဖန်မှုတွေရုပ်ဆိုကြတယ်ဆိုတဲ့အမုန်းစကားတွေကိုကြော်လွန်ပြီးတော့အခုဆိုရင်ထိတ်တန့် idol အဖွဲ့တစ်ခုဖြစ်နေပြီပဲဖြစ်ပါတယ်